ဟုတ်ကဲ့ရွာအရှင်နေလေးတစ်ချက်လောက်ပါဗျာဟုတ်အော်ကျွန်တော်ညမြောင်းရွာရောဆရာကြီးပြောရင်တော့ကျုံကျုံညာတွေကတော့အကုန်လုံးတခြားအရင်ခုဒီရောအကုန်မြုပ်ကုန်တာဆရာကြီးကပြောစာတွေနဲ့အနေနဲ့ဖြစ်ကုန်တော့ကျွန်တော်အခုဟိုရောက်နေတယ်ဆရာအခုဒီကဏ္ဍအကြောင်းခြေကုန်းဘက်ကိုတက်နေတယ်ခြေကုန်းတက်ချင်းဘုံတော်ကြီးကြောင်းနေမှာနင်းနေရတာလေအေးကြားလားဆရာဟုတ်ကဲ့ဟုတ်ကဲ့ဟောအကြီးကြားပါတယ်အကြီးဟုတ်ကဲ့ဒီအဲ့တော့ဒီကျွန်တော်အိမ်တော်စုလေးတစ်ချက်တော့ပြောပါအောင်ဗျဘယ်နှစုတော့ရှိတော့ဗျတော့အိမ်တော်စုကဆရာကျွန်တော်ပြောပြမယ်ဒီကွာဆရာပြောပြမယ်ပြောပြမယ်ဆရာခဏလေးခဏလေးစေးကြည့်ပြီးခဏနေတော့ကျွန်တော်ဒီနေ့ခင်းရင်းလေးတွေရှိတယ်ခင်းရင်းလေးတွေကျွန်တော်ဟုတ်ကုန်ဆင်းလားကျွန်တော်တို့အဝါလေးအိမ်တော်စုကဆရာ90နဲ့98ရှိတယ်ဗျဆရာ98ရှိတယ်ဗျဒီအဝါမှာကမ္ဘာဗျဒီဖုန်းเจ้ามาပဲနေတာလားဗျာခြေတော်ဖုန်းเจ้ามาပဲလားဗျာအော်တို့ဓာတ်ကြီးเจ้าကို4တိလောက်ပဲရှိတယ်လူကြီးကအဲ့ဒီမှာတစ်ခုခွဲရတယ်ကျွန်တော်ဒီခြေတော်ဖုန်းအခြေတဲ့ကဝေမလားเจ้ามาတော့လူကြီးများတယ်ဗျာအဲ့ဒီမှာတစ်ခုနေရတာပေါ့ဟုတ်ကဲ့ဟုတ်ကြီးဟုတ်ကြီးအဲ့တော့ကျွန်တော်တို့ဒီကနေ့လာမယ်ဆိုလို့ရှင်လေးလမ်းမဆက်တော့ရေးလေးတစ်ချက်ပြောပါဦးပေါ့နော်ဒါဒီကနေ့လိုင်းတယ်လိုင်းတက်ကနေအဲ့ဘက်လာဖို့ရလားဗျာအော်ဒါဒီကနေ့မြေကျွန်တော်လိုင်းတက်ကိုကျွန်တော်သင်္ကားစီကိုဖြည့်ပြီးတော့မှာသင်္ကားစီတော်မတိုင်းမှာကိုယ်ကလမ်းကိုလာပါလေဆရာ။ဟောကိုကန်ဒီမှာပဲဟောဒီဘက်ပြန်ဖြတ်ရမှာပဲ။ဟောကိုကလမ်းခွဲကိုချီးကိုကလမ်းခွဲလို့ရေးထားတဲ့ကျွန်တော်ခင်ဗျားကြီးကဒီတောင်တက်လာလို့ရန်ကုန်လက်မှတ်ကိုတက်လာလို့ကြီးဆရာ။ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဗျာဟောဟော။အဲ့ဒါကလည်းကျွန်တော်ကိုကလမ်းခွဲလို့ရေးထားတဲ့လမ်းလမ်းရနေမှာလာတဲ့ကျွန်တော်ခရမ်းဆန်တိုင်းမြောက်ဘက်ကိုနည်းနည်းမောင်းလိုက်ရင်ဓာချင်းဟောကျောင်းဘက်ကိုရောက်တယ်ဖုန်းကျောင်းဘက်ကိုရောက်တယ်ဆရာ။အဲ့အဲ့ဒါပဲအဲ့ဒီရောက်တဲ့အဲ့ဒီလက်ဘက်မှာကျွန်တော်ဝင်မလန်းကျောင်းတကျောင်းရှိတယ်အခုဓာချင်းကျောင်းမှာလည်းလူတိတိလောက်တော့ဒီအရင်နဲ့တူခွဲရတယ်ဗျာဟုတ်ကဲ့ပါအိုကြီးဟုတ်ကဲ့ကျွန်တော်တို့ဒီကစင်စာရှိရဆင်လိုက်ပါအောင်မယ်ဟုတ်အိုကြီးကျွန်တော်နံပါတ်လေးတစ်ချက်ပြောပါအောင်အိုကြီးဖုန်းနံပါတ်မသိတော့လေကျွန်တော်ကဒီညောင်ရအတိုင်းလာပဲသိတာဆိုတော့နေနံပါတ်ပြောပါအောင်ဗျာဖုန်းနံပါတ်လေးလည်းမှတ်ထားလိုက်ပါအောင်မယ်ဟုတ်ဟုတ်ကဲ့ကျွန်တော်နံပါတ်ဦးမောင်မူဗျာဟာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီကစင်စာရှိရဆင်ပြီးတော့လာတယ်ဆိုလို့ချင်းကျွန်တော်ဖုန်းကြိုပြီးဆက်လိုက်ပါမယ်ဗျာဟုတ်ဟုတ်ကဲ့ပါကျွန်တော်ကြိုစင်နဲ့ကြိုပေးမယ်လေဆရာဗျာကျမကြီးကြူပေးရမှာဆရာဟောအဲ့အဲ့ကြောင့်မကိုကိုလန်လန်ခွဲကိုကြူပေးနေလဲကြာကြူပေးမယ်လေဆရာနော်ဟုတ်ပါပြီဦးမောင်ကြီးကျေးဇူးပါဗျာဟုတ်ဖုန်းချဝင်ပြပါအောင်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါ